စစ်ကောင်စီနဲ့ပအိုပီတူစစ်အဖွဲ့ PNA ကစီဆံမြို့နယ်ထဲမှာလူနေအိမ်အလုံး40ကျော်ကိုဖျက်ဆီးခဲ့ပြီးတဲ့နောက်ပီတူတထောင်ခွဲကျော်ကလည်းစစ်ပေးရှောင်နေကြရပါတယ်။ကိုပီတာကတင်ဆက်ပေးထားပါတယ်။ရှမ်းပြည်တော်ပိုင်းပအိုကိုပိုင်းအုပ်ချုပ်ခွင့်ရဒေသစီဆံမြို့နယ်မှာစစ်ကောင်စီပအိုပီတူစစ်အဖွဲ့ PNA ပူးပေါင်းတပ်တို့ကလက်နက်ကြီးပစ်ခတ်မှုနဲ့မိရှုဖျက်ဆီးမှုတွေကြောင့်သုံးရက်သာအတွင်းလူနေအိမ်အလုံး40ကျော်ပျက်စီးခဲ့တယ်လို့ပအိုမြို့သားလွတ်မြောက်ရေးတပ်တော် PNLA ကထုတ်ပြန်ထားပါတယ်။စီဆိုင်မြို့နယ်ထီဘွားရေဖြူရွာမှာမေလ16 18ရက်နေ့တွေအတွင်းတက်ဆွဲခဲ့ပြီးနောက်ပြည်သူတွေနေထိုင်တဲ့လူနေအိမ်24လုံးကိုမိရှုဖျက်ဆီးခဲ့ရာကြေးရွာနေပြည်သူတွေကကြောက်ရွံ့ထိတ်လန့်ပြီးထွက်ပြေးသိမ်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။ပြည်သူတွေကတော့ထွက်ပြေးကြရတာပေါ့လေ။ထွက်ပြေးတယ်ဆိုတာတချို့ကတော့ဒီတောဆင်းမှာထွက်ပြေးသိမ်းရှောင်ပြီးတော့နေကြရတယ်တချို့ကတော့ဒီတောင်ကြီးတို့ဆက်ခေါင်တို့ပေါ့နော်သူတို့စမျိုးရှိတဲ့နေရာလေးကိုထိုက်ပြီးတင်းချောင်ကြရတာရှိတယ်။အများစုကတော့ဖုန်းကြီးကျောင်းတွေကိုအာကိုပြနေတယ်တချို့ကတော့အမျိုးလေးစီမံနေကြတာပေါ့နော်။ဒါပြင်မေလ16ရက်နေ့နဲ့18ရက်နေ့တုန်းကလည်းနောင်ကျောနဲ့ကောင်ဝင်းရွာကိုစစ်ကောက်စီနဲ့ PNA ပူးပေါင်းတပ်တို့ကနှစ်ကြီးအလုံးကြီး100ကျော်ပစ်ခတ်ခဲ့ပြီးလူနေအိမ်18လုံးလောက်မိလောက်ပြကြပျက်စီးခဲ့ပါတယ်။စစ်ကောက်စီတပ် PNA ပူးပေါင်းတပ်တွေဟာအဲ့ဒီရွာနဲ့ရွာမှာလက်တလောအချိန်ထိထိုင်ချတက်ဆွဲထားပြီးကြေးရွာနေပြည်သူတွေထပ်ပြေးသိမ်းရှောင်နေရပြီးစာဝတ်နေရေးအကူအညီတွေလိုအပ်နေတယ်လို့ဆိုကြပါတယ်။တချို့စီတော့ထပ်ပြေးလုံးကဒီစာဖို့စံတွေယူပြီးနေတာရှိတယ်ပေါ့နော်။တချို့ရတော့အဲ့လိုမျိုးယူပြီးနေတာမရှိဘူးဗျ။အဲ့တော့ဖိတလို့ရှာစားနေရတဲ့နေသားရှိတယ်။အဲ့ဒီဘုန်းကြီးကျောင်းတို့ဒီစေမျိုးစီရောက်တဲ့လူကလည်းဒီစေမျိုးတွေကိုမြည်ပြီးတော့စားရပါတော့နော်။ဘုန်းကြီးကျောင်းမှနေတဲ့လူကလည်းအလူချင်းကိုဒီကိုပြီးတော့မှပဲစားနာရီကဘူပီစင်းနေရတဲ့နေသားဖြစ်တဲ့အတွက်ကျောင်းကြီးစီအတွက်တော့လူမကမလွယ်တဲ့အနေသားဖြစ်ပါလေ။စစ်ကောက်စီတပ်နဲ့ PNA ပူးပေါင်းတပ်တွေကစီဆိုင်မြို့နယ်တွင်းရှိကြေးရွာနှံပြားမှာစစ်ကြောင်းထိုးနေကြပြီးကောင်ဝင်း၊နောင်ကျော်၊ထီပါ၊ကန်တော်လေးစတဲ့ရွာတွေကပြည်သူတောင်းခွဲကြော်လောက်လဲဘေးလွတ်ရာကိုထပ်ပြေးသိမ်းရှောင်နေရပါတယ်။ April 20ရက်နေ့ကလည်းနားခတ်ရုံမရှိတဲ့ PNLA ဒုဥက္ကဋ္ဌနေအိမ်နဲ့ကုန်စုံဆိုင်အပါဝင်ပြည်သူပိုင်နေအရှိလုံးကိုစစ်ကောင်စီနဲ့ PNA ပူးပေါင်းတပ်တို့ကမိရှုဖျက်ဆီးခဲ့ပါတယ်။စီဆိုင်တိုက်ပွဲစတင်တဲ့ဇန်နဝါရီလ23ရက်နေ့ကနေမေလ18ရက်နေ့အထိစစ်ကောင်စီနဲ့ PNA ပူးပေါင်းတပ်တို့ကလက်နက်ကြီးပစ်ခတ်မှု4,300တိုက်ခိုက်မှုတွေကြောင့်လူနေအိမ်ဘာသာရေးအဆောက်အအုံပေါင်း650တလုံးမိလောက်ပြကြပျက်စီးခဲ့တယ်လို့ပအိုလူငယ်အစည်းအရုံးကထုတ်ပြန်ထားပါတယ်။